ဘဝတစ်လျှောက်လုံးမှာပြိုင်ပွဲပေါင်း 9,000 ကျော်ဝင်ပြီးတော့ပြိုင်ခဲ့တယ်။အဲ့ဒီပြိုင်ပွဲ 9,000 ကျော်သလုံးကိုလည်းအနိုင်ရခဲ့တဲ့အမျိုးသမီးတစ်ယောက်ရဲ့အကြောင်းကိုကြားဖို့ပါလား။အဲ့တော့ကျွန်တော်တောင်မှလွန်ခဲ့တဲ့ရက်အနည်းငယ်လုံးကစာအုပ်ကိုဖတ်လိုက်တဲ့အခါမှာအဲ့ဒီအမျိုးသမီးအကြောင်းကိုကျွန်တော်သွားပြီးတော့တွေ့ပါတယ်။အရန်ကိုထုတ်ဆမှာတယ်။ဟိုယောင်ဟိုရဲ့လားဆိုပြီးတော့မှတောင်ကျွန်တော်တွေးမိပါတယ်။အဲ့ဒီအမျိုးသမီးရဲ့နာမည်ကတော့ Helen Hassel ဖြစ်ပါတယ်။သူဟာအမေရိကန်နိုင်ငံသားတစ်ယောက်ဖြစ်ပါတယ်။လွန်ခဲ့တဲ့2010လုံးကမှသူ့ရဲ့အသက်86နှစ်အရွယ်မှာတည်ဆုံးသွားပါတယ်။သူမတည်ဆုံးခင်မှာသူ့ရဲ့ပြိုင်ပွဲတွေကိုအောင်နိုင်ခဲ့တဲ့အကြောင်းဘလို့အနိုင်ယူခဲ့တဲ့အကြောင်းကိုသူစာအုပ်တွေထုတ်ခဲ့ပါတယ်ထုတ်ခဲ့တဲ့အခါမှာတကဘာလုံးကဝယ်ပြီးတော့ဖတ်ကြပါတယ်တန်းချီပြီးတော့မှရောင်းခဲ့ရပါတယ်သူ့ကိုတကဘာလုံးကလည်း Queen of the Contest အဲ့လိုပြောကြပါတယ်အဲ့တော့ပြိုင်ပွဲတွေရဲ့ဘုရင်မလို့ပြောတယ်နောက်ပြီးတော့မှ The Most Luckiest Woman in the World ဆိုပြီးတော့လည်းပြောကြပါတယ်ကမ္ဘာပေါ်မှာကံအကောင်းဆုံးအမျိုးသမီးဆိုပြီးတော့လည်းပြောကြပါတယ်ဒါပေမဲ့ तू ကဘာပြောသလဲဆိုတော့ तू ကကံကောင်းတာမဟုတ်ပါဘူးတဲ့ဒါအင်တာဗျူးတစ်ခုမှပြောတာပါ तू ကဘာပြောသလဲဆိုတော့ကျမဟာ power of positive thinking လို့ခေါ်တဲ့အကောင်းမြင်ခြင်းရဲ့စွမ်းအားဆိုတဲ့စာအုပ်ကိုကျမဖတ်လိုက်တယ်ဖတ်လိုက်ပြီးတော့မှအဲ့ဒီစာအုပ်ကိုအခြေခံပြီးတော့ကျမကမက်သတ်တစ်ခုထုတ်လိုက်တယ်အဲ့ဒီမက်သတ်တစ်ခုကြောင့်မလို့ကျမကပြိုင်ပွဲတိုင်းကိုရှုံးမွေးမရှိအောင်နိုင်ခဲ့တာဆိုပြီးတော့မှပြောတော့ပါတယ်အဲ့ဒီမတက်ကိုသိကျင်ပါသလားသိကျင်တယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုကိုဆုံးဖြတ်အောင်ကြည့်ပြပါအားလုံးမင်္ဂလာပါကျွန်တော်တို့ကိုညံလင်းအောင်ပါ future coach and trainer တယောက်ဖြစ်ပါတယ် Helen Hassel ပြောထားတဲ့မတက်ကတော့ SPEC ဆိုတဲ့မတက်ဖြစ်ပါတယ်သူဟာပြိုင်ပွဲတစ်ခုဝင်တော့မယ်ဆိုလို့ရှိရင်အဲ့ဒီမတက်အတိုင်းအသုံးချပါတယ် okay အဲ့တော့ကျွန်တော်တို့ S ကဘာလဲဆိုတော့သူပြောတာက selecting what you want လိုချင်တာကိုတတ်မှတ်လိုက်တာဒီပြိုင်ပွဲမှာငါဟာပထမဆုရရမယ်ဆိုပြီးတော့မှလိုချင်တာကိုသူကရွေးချယ်လိုက်တာဒါကပထမဆုံးစင်နောက်တစ်စင်ကတော့ဗာလဲဆိုတော့ P ကတော့ projection လုပ်တာပြောချင်တာကတော့တို့ကငါရပြီငါအဲ့ဒီဒီစိတ်ကိုအဲ့ဒီဆုကိုငါလက်ထဲရောက်ပြီးဆိုပြီးတော့မှစိတ်ထဲမှာတတ်မှတ်လိုက်တာဒါကိုကျွန်တော်တို့ visualization လို့လည်းခေါ်တယ်အဲ့တော့ပြောချင်တာကတို့ကပြိုင်ပွဲပေါ်ဝင်ခင်မှာကိုကဆုရစိတ်ကိုစိတ်ထဲမှာရထားပြီးသားဖြစ်တယ်အဲ့တော့ပထမဦးဆုံးအနေနဲ့ तू ကလိုချင်တာကိုတတ်မှတ်တယ်ဒုတိယအနေနဲ့အဲ့ဒီပြိုင်ပွဲဝင်မဲ့ तू လိုချင်တဲ့အရာကရပြီးသားဆိုပြီးတော့မှ तू ကစိတ်ထဲတတ်မှတ်လိုက်တယ်မသိစိတ်ထီအောင်သိအောင်တတ်မှတ်လိုက်တယ်မသိစိတ်ထဲမှာတော့မှငါရနေပြီဆိုပြီးတော့မှပြောလိုက်တယ်အဲ့တော့မသိစိတ်ကခုနကသူ့စိတ်ထဲမှာရသွားပြီဆိုတာကိုသိလိုက်တဲ့ချိန်မှာဒီပြိုင်ပွဲအောင်နိုင်ဖို့အတွက်နီးလန်းနေမသိစိတ်ကနေထုတ်ပေးတယ်နောက်ထပ် E ကဘာလဲဆိုတော့ expecting မျှော်လင့်ထားတာလုံးဝကိုဒီဟာကငါရကိုရရမယ်ဆိုတဲ့မျှော်လင့်ချက်ချထားတာအဲ့တော့တေချာပေါက်ရကိုရမယ်ဆိုတဲ့အတွေးနဲ့ဝင်ထားတာအဲ့တော့ကျွန်တော်ဆိုလို့ရှိရင်လည်းထားပါတော့ဗီဒီယိုတွေရိုက်တယ်ဒီဗီဒီယိုကတော့ကြည့်မဲ့သူမရှိပါဘူးဆိုပြီးတော့မှမျှော်လင့်ချက်မရှိဘဲနဲ့ရိုက်လိုက်လို့ရှိရင်အဲ့ဒီဗီဒီယိုကိုကြည့်မဲ့သူကလည်းတခင်နေတယ်အဲ့တော့ဒီဗီဒီယိုကတော့လူတွေအများကြီးကြည့်လိုက်မယ်ဆိုပြီးတော့မှမျှော်လင့်ပြီးရိုက်တယ်ဆိုလို့ရှိရင်အများကြီးကြည့်ရှုသူတွေတွေ့ရတယ်နောက်တစ်ခု C ကတော့ collecting your win စိတ်ထဲမှာပဲเนาะအဲ့တော့ခုနကကိုယ့်ရဲ့အောင်နိုင်မှုတော့ကိုကယူလိုက်ပြီးသားဖြစ်နေတယ်လက်ထဲမှာရောက်နေပြီးသားဖြစ်တယ်ဒါကသူသုံးသွားတဲ့ SPEC method ဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေရောလုပ်ငန်းတစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ဒီ method ကိုသုံးလို့မရဘူးလားစလုပ်တော့မယ်ဆိုလို့ရှိရင်ကိုကအရင်ဆုံးကရပြီးသားဖြစ်နေပြီဒါဟာငါလက်ထက်မှာရောက်နေပြီဆိုတော့အတွေးနဲ့နေတိုင်းစူးစမ်းမယ်ဆိုလို့ရှိရင်တေချာပေါက်ကိုလိုချင်တာရပါလိမ့်မယ်ဒီအကြောင်းအရာကနေပြီးတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေဟာကြိုးတစုံတရားရတယ်ဆိုလို့ရှိရင်တော့ထုံစံတိုက်မယ် comment မှာ yes လို့ရေးခဲ့ပါဦးဒီဗီဒီယိုကိုစုံထီအောင်ကြည့်ပြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါ